မင်္ဂလာပါ AK Forex ရဲ့ Daily Analysis ကနေကြိုဆိုပါရခင်ဗျာ BTC Market ရဲ့ Daily Time Frame ပါအဲ့တော့ကျွန်တော်အမြင်ကို Daily Time Frame မှာရိုးရိုးရှင်းရှင်းလေးပြောပါဆိုလို့ရှိရင် BTC ဒီဒါမျိုးဆင်းလို့ရပါပြီအဲ့တော့ BTC ကိုရောင်းရှင်တဲ့သူတွေလိုက်ပြီးတော့ရောင်းလို့ရတာ daily time frame မှာเนาะလိုက်ရောင်းလို့ရပါပြီလိုလေးပါเนาะရေး TBD ထိယူလို့ရပါတယ်ဒါ BTC လိုက်ရောင်းလို့ရပါပြီ daily time frame မှာကိုသူရဲ့ပိတ်တနေတာဖြစ်လို့တော်တော်လေးရှင်းပါတယ် BTC ရောင်းရှင်တဲ့သူတွေလိုက်ရောင်းလို့ရပါပြီ stop loss ထားပါကျွန်တော်လေးအကြမြင်ရတဲ့သူမဟုတ်တဲ့အတွက်ကြောင့်မလို့ပါဒါက4 hour time frame မှာကျွန်တော်စီမှာ BT Market နဲ့ Atima Market မှာယုံကြည်စိတ်ချစွာထွေဒီကောက်ကိုလာရောက်ဖွင့်နိုင်ပါပြီခင်ဗျာအဲ့တော့4 hour time frame မှာဆိုလို့ရှိရင်လေရောင်းလို့ရပါပြီဒါကတော့4 hour time frame မှာမြင်တဲ့ trade လေးတစ်ကြောင်းပါdaily မှာကတော့ daily time frame အရာ stop loss ကတော့ဒီမှာရှိမယ်4 hour မှာဆိုလို့ရှိရင်4 hour time frame အရာ stop loss ကဒီနားလေးမှာ4 hour time frame အရာ TB ကလေးဒီနားမှာပဲရှိမှာ time frame အလိုက် stop loss နဲ့ TB ကတော့ကွာပါတယ် market ရဲ့ structure support resistance စုံတွေမတူလို့ဖြစ်ပါတယ်ဆိုတော့ဒါက4 hour เนาะဒါကတော့1 hour ဖြစ်ပါတယ်အဲ့တော့1 hour time frame မှာဆိုလို့ရှိရင်လေကျွန်တော်တို့ဒီနားလေးကလက်ရောင်းလို့ရပါပြီဒါ4 hour နဲ့အတူတူပါပဲ stop loss ကိုဒီမှာထားမယ် TB ကတော့ကျွန်တော်2 hour စနစ်နဲ့သွားတာမို့လို့2 hour ရေလို့တော့မဟုတ်တော့ဘူးဒီ support ထိယူလို့ရပါတယ်နော်ဒီလိုလေး trade လို့ရပါတယ်ဆိုတော့ BTC market ကရောင်းလို့ရပါပြီခင်ဗျာဒူဝေဝေအားလုံးအဆင်ပြေကြပါစေ